မြန်မာနိုင်ငံမှာခက်ခဲလို့ထိုင်းမှာအလုပ်သွားလို့ရကနေအထင်သိမ်းခံရပြီးကုကရမဲနေတဲ့မြန်မာလုပ်သားအယောက်250ပြည်သူများလုံးပဲမင်္ဂလာပါ Burmese Daily News ကနေကြိုဆိုလိုက်ပါတယ်နော်ဒီကာလအတွင်းကမြန်မာနိုင်ငံမှာခက်ခဲလာလို့ထိုင်းနိုင်ငံကိုအကြောင်းမျိုးမျိုးကြောင့်ရွှေ့ပြောင်းနေထိုင်သူတွေကများပြားလာပါတယ်ထိုင်းနိုင်ငံအတွင်းမှာအထောက်အထားအပြည့်စုံနဲ့ရွှေ့ပြောင်းနေထိုင်သူတွေလည်းရှိသလိုအထောက်အထားမရှိဘဲခိုလုံနေရတဲ့သူတွေကလည်းအများကြီးရှိပါတယ်ဒီအပိုင်းမှာတော့ထိုင်းနိုင်ငံနဲ့မလေးရှားနိုင်ငံမှာရှိတဲ့လုပ်ငန်းခွင်တွေမှာအလုပ်လုပ်ကိုင်ဖို့တွားရောက်ခဲ့တဲ့မြန်မာရွှေ့ပြောင်းလုပ်သား162ဦးကအော်တိုဘာလ19ရက်နေ့မှာတော့ကက်ချနာပူရီပြည်နယ်မှာဖမ်းဆီးခံလိုက်ရပါတယ်။အဖမ်းခံလိုက်ရတဲ့သူတွေကတော့တရားမဝင်နည်းနဲ့ဝင်ရောက်လာသူတွေဖြစ်ပါတယ်။ထိုင်းကိုအထောက်ထားမဲ့ဝင်ရောက်လာတဲ့မြန်မာတွေရှိတဲ့အကြောင်းသတင်းပေးသူတွေရှိတာကြောင့်ကက်ချနာပူရီပြည်နယ်အုပ်ချုပ်ရေးမှူးအထီဆိုင်အင်ထရာကထောင်ဖဖန်အထူးတပ်ဖွဲ့နဲ့ရှောက်ဖွေခဲ့တာပါ။အဲဒါကြောင့်မြန်မာရွှေ့ပြောင်းလုပ်သားတွေကိုထောက်ဖဖွန်ခရိုင်မှာရှိတဲ့တော်ရင်တနေရာမှာဖမ်းဆီးမိခဲ့ပါတယ်။ဒီလိုဖမ်းဖို့သတင်းပေးခဲ့တာကတော့ထိုင်းရွာကန်တီပဲဖြစ်တဲ့ရှင်။ကက်ချနာပူရီခရိုင်ထောက်ဖဖူမြို့နယ်တခနောအုပ်စုဘဲဟင်လန်ရွာနာကတောအုပ်ထဲမှာတင်ကာမကင်းစရာလူအုပ်ကြီးရောက်ရှိနေတဲ့အကြောင်းကိုရွာသားတွေကကျေးရွာအုပ်ချုပ်ရေးမှူးထံကိုအကြောင်းကြားခဲ့ပါတယ်။အုပ်ချုပ်ရေးမှူးကလည်းမြို့နယ်ရုံးကိုဆက်လက်သတင်းပို့ပြီးနယ်မြေခံရဲလဝကနေကြားဆောင်တက်ကျေးရွာလုံခြုံရေးတွေကတွားရောက်ရှောက်ဖွေစစ်ဆေးခဲ့တာပါ။သူတို့ကိုစစ်ဆေးကြည့်တဲ့အခါမှာတော့ထိုင်းစကားကိုလည်းကောင်းကောင်းမွန်မွန်မပြောတတ်တဲ့အပြင်ထိုင်းစကားလည်းနားမလည်သလိုအထောက်ထားလည်းမပါဝင်ကြပါဘူး။ဖန်ဆီးခံရတဲ့မြန်မာနိုင်ငံသားတွေကတော့အထောက်ထားနဲ့လာခြင်းပေမဲ့အဆင်မပြေတာကြောင့်သာပွဲစားတွေကိုငွေအမြောက်များပေးပြီးလာခဲ့ရပါတယ်။ဘန်ကောက်၊ချုံပူရီ၊အယုဒ္ဓယနဲ့ဆွန်ခလာတို့မှာရှိတဲ့လုပ်ငန်းခွင်တွေထိရောက်အောင်ပို့ဆောင်ပေးဖို့အတွက်ပွဲစားတွေကိုဘတ်2000နဲ့2400အကြားပေးခဲ့ရပါတယ်။မြန်မာငွေနဲ့ဆိုရင်တော့တယောက်ကိုသိန်းအစိတ်ဝန်းကျင်ထိကျသင့်ခဲ့တာရှင်။မြန်မာတွေကိုလိုက်ပို့တဲ့ရင်မောင်းကထောင်ဖဖန်ခရိုင်တော်တွင်းသို့ပို့ဆောင်ပေးခဲ့ပြီးအဲဒီကနေတဆင်မြို့အတွင်းကိုအခြားရင်တစည်းနဲ့ခေါ်ဆောင်ပေးဖို့ပြောခဲ့တာပါ။အဲဒါကြောင့်တရားမဝင်ဝင်ရောက်လာခဲ့တဲ့မြန်မာတွေကတောထဲမှာစောင့်ဆိုင်းနေတော့ဖမ်းဆီးခံလိုက်ရပါတယ်။ဒီအကြောင်းတွေကိုတော့ထိုင်းသတင်းမီဒီယာတွေမှာအကျယ်တဝင့်ဖော်ပြနေကြကအဖမ်းခံရသူတွေအတွက်တော့အဆင်မကောင်းဖြစ်နေကြတဲ့ရှင်။အော်တိုဘာလ18ရက်နေ့မှာလည်းတာခရိုင်မဲဆောက်မြို့နယ်ထဲမှာကားစီးဖို့ဖြစ်နေတဲ့တရားမဝင်မြန်မာ55ယောက်ကိုလမ်းပြ2ယောက်ကား3စီးနဲ့အတူဖမ်းမိခဲ့ပါသေးတယ်။မဲပအုပ်စုထဲမှာပဲလမ်းဘေးမှာခြေလျင်လျှောက်သွားနေတဲ့တရားမဝင်မြန်မာ34ယောက်နေရာ2နေရာပေါင်းတရားမဝင်မြန်မာ89ယောက်ကိုဖမ်းဆီးရမိခဲ့တာပါ။အဲဒါကြောင့်ထိုင်းနိုင်ငံထဲမှာအခုရက်ပိုင်းတရားမဝင်ဝင်ရောက်လာတဲ့မြန်မာနိုင်ငံသားတွေကကချနာပူရီခရိုင်မှာ162ယောက်တာခရိုင်မှာ89ယောက်စုစုပေါင်း251ယောက်ဖမ်းဆီးခံခဲ့ရပါတယ်။မြန်မာရွှေ့ပြောင်းလုပ်သားတွေကအဖမ်းခံနေရပေမဲ့ခါချင်းငွေယူပြီးပို့ဆောင်ပေးခဲ့တဲ့ပွဲစားဆိုသူတွေကတော့လွတ်မြောက်နေသေးပါပဲရှင်။အဖမ်းခံရတဲ့သူတွေကိုထိုင်းလူဝင်မှုကြီးကြပ်ရေးဥပဒေအရရေးယူပြီးတဲ့နောက်မှာတော့မြန်မာပြည်ကိုပြန်လည်လွှဲပို့ပေးမယ်လို့လည်းသိရပါတယ်။မြန်မာနိုင်ငံမှာအဆင်မပြေလို့နိုင်ငံခြားကိုအလုပ်သွားလုပ်ချင်ပေမဲ့ဒီလိုအခက်အခဲတွေကလည်းရှိနေကြောင်းပွဲစားတွေကိုပေးလိုက်ရတဲ့ငွေလည်းဆုံးရသလိုလူလည်းအဖမ်းခံရလို့တကယ်ကိုစိတ်မကောင်းစရာပါပဲရှင်။မြန်မာနိုင်ငံကနေထိုင်းကိုတရားမဝင်ဝင်ရောက်ရတဲ့အဖြစ်တွေနေပါသွားစီဖို့ဆုတောင်းပေးလိုက်ပါတယ်နော်။အားလုံးကိုကျေးဇူးတင်ပါတယ်။ပြည်တွင်းပြည်ပသတင်းတွေကိုအချိန်နဲ့တပြေးညီတင်ဆက်ပေးသွားမှာဖြစ်တဲ့အတွက်ကျမတို့ရဲ့ channel ကို like and subscribe လေးလုပ်ပေးခဲ့ပါအောင်ရှင်။နေ့ရက်တိုင်းအတွက်ပျော်ရွှင်ပါစေ။